ဒီနေ့မှာတော့ရုံးမှာကဘာကြီးကိုကဲတင်မယ်ဆိုပြီးတော့ပစ္စည်းတွေနေတိုင်းစုနေတဲ့အကိုကြီးတစ်ယောက်ရဲ့ပစ္စည်းတစ်ခုကိုပေါ့နော်အံပေါင်းစက်လုပ်မှာဖြစ်ပါတယ်ဖြစ်ပါတယ် ကဲဒီထဲမှာဘာပါမလဲဆိုတာတော့ကြည့်မယ်ပေါ့နော်စိတ်ဝင်ဘာဖြစ်မလဲထင် ဖြစ်တယ်အရင်တော့ तू ကဟို hero ဇက်ကောင်တွေမှာအခုကဘာ hero ဖြစ်နိုင်လားပဲ ဘာကြီးလို့ဖြစ်မလဲနည်းနည်းခက်မှန်းကြည့်လိုက်နော် တမန်မှန်းရမယ်တမန်ဟိုလို့ထင်တယ် Batman ဘတ်မန်ငါတော့စူပါမန်ပေါ့ Okay ဖန်လား Okay မှန်ရင်တိုက် ဘာရဲနဲ့ပို့ရတယ် packaging ကိုကောင်းတယ်တော့မှာကြာလာအဲ့ဒါနဲ့ easy oh Okay ကြည့်လိုက်ပါဦးခီးတစ်လျှောက်ကာကွယ်ဆောက်ရှောက် Ryan အမဘဟုတ်တယ်လားမသိဘူး oh ငါမှန်တယ်တွေ့လားစူပါမန်အောင်မအမဲကောင် တမန်ဒီရထားမျိုးမတွေ့ဘူးတမန်စူပါမန်ဆိုအပြာရောင်ဝဲထင်တာလေတာ okay ဒီလိုဆွဲရအောင် ဒီလိုဆွဲရအောင် နှစ်ဘက်ကဆွဲ နည်းနည်းလေး oh my god တက်ကြမယ်သူရဲ့နောက်ကဝိယုံပါရဲ့မားရဲ့ oh အေးဟဲ့ तू ကဝိယုံကြီးကလည်းတပိတ်တာလောက်ရှိ သူကလုံးဝ ကောင်းနော် ပါမတုံးတိုင်ကင်ကအရင်ကောင်းတယ်ကက်လည်းပါ ဒီလိုဖောက်ရတာဟုတ်လားမကြည့်ဘူး ကက်လည်းပါတယ်မိုက်တယ် ဘာလဲလက်ကက်က ကက်ကဒီမှာလေး ဟောဖောက်ပေးပါဦးဘယ်ကထုတ်ရမှာလဲ ဖေးသမီးကို စူပါမန်ငါတို့ကိုကဲဦးနေတယ်ဒါသူ့ကိုထုတ်လို့မရဘူး စူပါမန် ဘယ်လိုလုပ်ကျိုးရမယ်နော်သမီးကိုဘာဖြစ်မလဲ โอเคမထုတ်နဲ့တော့မထုတ်နဲ့ဒါပဲပြလိုက် စူပါမန်ကိုထုတ်ပေးပါစူပါမန်အရင်ကဲနေရတယ် ကဲနောက်ဆုံးတော့ရှားခဲ့ပြီသူ့ကိုကဲတင်နိုင်ခဲ့ပြီ တားလည်းအရင် တောင်းမန်ပါရဲ့မင်းစီကို လက်ကိုလည်း adjust လုပ်လို့ရတယ်အမရဲ့ တောင်းမန်ပါရဲ့မင်းစီကိုအိုး အလုံးအသားလည်းအဆင်ပြေအနောက်ကဝိညာဉ်ပါ ကျွန်တော်ကဲပါတယ်ငါတို့မှနေအောင်ရင်ကဲထုတ်လိုက်ရနော်ငါတို့ကိုကဲဖို့နေ ပါ စူပါမန်ကြီးမကန်ဘူးမြေ ခိုင်းလို့သူက adjust လုပ်လို့ရတယ် သူဝိယုံရသူကလဲနေတာ ဝိညာဉ်ကိုဒီလိုထား ဟုတ်ပါဘူး ဟုတ်တယ် ဘလို့မဟုတ်ဘူးကဲကိုင်းနေပါတော့ နောက်ဆုံးတော့ဒီရုပ်ကလေးကိုစာပေတွေ့ရှိကြပါပြီ။ဒီတော့ကျတော့အမမင်းလုပ်နေတာ